မင်္ဂလာပါကျွန်တော်ကတော့ညီမပြေကအောင်ပါကျွန်တော်လက်မောင်းနဲ့ပခုံးတွေဆိုးဆိုးရွားရွားပူလောင်နေလို့အလုံးမလုံးဖြစ်တာတလားတော့ရှိနေပြီစူပွက်နေတဲ့ရင်တွေကိုတိုးတဲဆောင်နေတော့မှမတော်တဆချော်လဲသွားလို့ပါတမီလေးရဲ့အကြောင်းစိတ်တွေပေးသွင်းဖို့ဖေအေးကိုအားကိုးမိခုံနေရတယ်ဆိုတာတမီလေးအတွက်စိတ်မကောင်းဖြစ်မိတယ်တမီလေးကတက္ကသိုလ်ကျောင်းတက်နိုင်မယ်ဆိုရင်တော့တမီလေးရဲ့အနာဂတ်လေးပုံမတော့
ကံကောင်းစွာဖြင့်ကျွန်တော်ဝါရှင်ထရိတ်အင်ရှူရအာမခန်ရှာတွေ့ခဲ့ပြီလေတကယ်ပါလုံးဘယ်နေရာကပဲဖြစ်ဖြစ်တနေ့မှ20လေးနာရီလုံးလုံးကာကွယ်ပေးမယ်မတော်တဆ30ဆုံးမှုဒါမှမဟုတ်အလုံးမလုံးနိုင်စေတဲ့ရာသပံမတန်ဆွမ်းမှုမှာကာကွယ်ပေးမယ်တကိုးရေမတော်တဆ မတော်တဆမှုကြောင့်စေယုံတက်ပြီးစေကူတာမယ်ဆိုရင်တော့တင်းစေကူတာစီးတွေကိုတင်းအလုပ်ရှင်အာမခန်နဲ့လွှမ်းခြုံကာမိသွားမယ်ဒီပြင်တနေ့အတွက်ရင်းကင်း90ကိုစေယုံအတွက်အကျိုးခံစားခွင့်တစ်ခုထပ်မံရရှိအောင်ပါပါတင်းအလုံးမလုံးနိုင်တော့တဲ့အချိန်မှာနေ့စဉ်ဝင်ဝင်ဆုံးရှုံးမှုလွှမ်းခြုံကာမိဖို့အများဆုံးရင်းကင်းတထောင်အထိရရှိအောင်ပါ၃လ၆လနဲ့၁၂လအတွက် ရင်းကစ်တထောင်အထိလူနာတင်ရင်ကျေးတွေဖြစ်ရင်းကစ်900မတန်ဆွမ်းလူနာ3000ကိုဒါမှမဟုတ်ခြေထုလက်ထုအတွက်ပြန်လည်ပေးချေမှုမှာရာသပံမတန်ဆွမ်းမှုအတွက်ရင်းကစ်900ရအောင်ပါပါမာချန်ထရိတ်အင်ရှူရအာမခန်ဝယ်ယူဖို့ဆိုရင်တင်းတဲ့အနည်းဆက်ဆုံးမာချန်ထရိတ်ရုံးခွဲမှာသွားလိုက်ပါသင်မှတ်ပုံတင်စာရွက်စာတမ်းမဲ့တူတူစာတခါတည်းပါလာဖို့တတိယပါအာမခန်ပေးချေမှုလက်ခံရရှိမဲ့တင်းမိသားစုတဦးဖြစ
င်ဆက်မပြတ်ကာကွယ်မှုတည်ချစေဖို့ Watchin Trade Insurer အာမခံတက်တန်လို့ပြပါတလအတွက်5 ringgit ဒါမှမဟုတ်တစ်နှစ်အတွက်16ပြားနဲ့တိမိသားစုဘဝဖူလုံမှုအတွက် Watchin Trade Insurer ဖြစ်လုံခြုံစိတ်ချရစေပါနောက်ထပ်သတင်းအချက်အလက်များအတွက်တစ်အနည်းဆက်ဆုံး Watchin Trade ရုံးခွဲမှာဒီနေ့လာရောက်လည်ပတ်ပါ